သမရဦးသိန်းစင်ရဲ့တတိယအကြိမ်မြောက်လူငယ်ချမ်းသာခွင့်မှာလည်းအများပြည်သူမျှော်လင့်တယ်လို့နိုင်ငံရေးအကျဉ်းသားတွေအားလုံးပြန်လည်လွတ်မြောက်လာခြင်းမရှိခဲ့တာကြောင့်ကြက်ရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေချင်းချင်းမရှိပြန်လည်လွတ်မြောက်လာစေဖို့အတွက်နိုင်ငံရေးအကျဉ်းသားများလွတ်မြောက်ရေးလှုပ်ရှားမှုတစ်ခုကိုဇန်နဝါရီလ10ရက်နေ့ကစတင်လိုက်ပါတယ်ကျွန်တော်တို့နိုင်ငံရေးအကျဉ်းသားတွေလွတ်မြောက်ကိုကျွန်တော်တို့ကကမ်ပိန်းတစ်ခုပြောတာပေါ့။ဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့ဒါကိုပေါ်ပြမှာဒီမှာရှိနေတဲ့အားသာရှိနေတဲ့လူတာဝန်ရှိနေတဲ့လူတွေကသိလာမယ်။ဒါနဲ့ပတ်သက်ပြီးတော့ကဘာနဲ့သိလာမယ်။အဲ့ဒါညာလို့ပြန်လွတ်နိုင်မယ်လို့ဒီလှုပ်ရှားမှုရဲ့အစပထမအနေနဲ့ရန်ကုန်မြို့တာဝန်မြို့နယ်မှာရှိတဲ့ကျင်းကျခံနေရတဲ့ဖြစ်တဲ့နိုင်ငံရေးအကျဉ်းသား15ဦးရဲ့နေအိမ်တွေကိုလိုက်လံပြီးအားပေးနှစ်သိမ့်မှုတွေပြုလုပ်ခဲ့ကြတာပါ။ဒီလှုပ်ရှားမှုကနေရရှိလာတဲ့နိုင်ငံရေးကျင်းသားမိသားစုဝင်တွေရဲ့ရင်းနှွေးခံစားချက်တွေကိုနိုင်ငံတော်အစိုးရအပါအဝင်အခြားနိုင်ငံတကာအဖွဲ့အစည်းတွေကိုတင်ပြသွားမှာဖြစ်ပါတယ်။ကျန်ခဲ့တဲ့ကျင်းသားအားလုံးကိုမြန်ဆုံးလွတ်မြောက်စေဖို့အတွက်ကျွန်တော်တို့ဝိုင်းဝန်းပြီးတော့အားပေးတာကိုအခုလိုအများကြီးမေးသားပါတယ်။ဘုံလည်းကုန်ပြီပါတယ်။ကျွန်တော်တို့မသက်သက်အောင်ရဲ့အမျိုးသားကိုချစ်ကိုလေးနေနဲ့ရင်းနှွေးခံစားချက်လေးကိုပြောပါ။ပါဆုံးပေးခဲ့တဲ့ဘုံကဘင်းကြီးသက်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအများကိုစိတ်ပြတ်မိပါတယ်ဗျာ။အဲ့တော့ကျွန်တော်တို့ဒီတော့အများကြီးမျှော်လင့်ပါတယ်။အဲ့တော့ဆိုသူတို့တွေပြီးထားတဲ့ခရီးစကားတွေတိုင်းဆိုလို့ရှိရင်အဲဒီတမကအများကြီးပေါ့နော်။ရုပ်ကြီးစကြောအခြေချခံရတဲ့နိုင်ငံအချင်းသားတွေဘုံလုံးကိုချင်းချက်မရှိလွတ်ပေးသင့်ပါတယ်ဗျာ။ဒီကမျိုးသားပြည်နယ်တင်နေတဲ့အတွက်သူတို့အနေနဲ့တကယ်ရှင်ရင်းစင်တာအမှန်နဲ့လောက်ခဲ့မဲ့ဆိုလို့ရှိရင်ဒါလူမင်းချနာဝင်အပြေးဝပြေးဖို့အတွက်ကလူမင်းချနာဝင်အတွက်ဒါတော့မခဲရပါဘူးဗျာ။ဒါတော့ပြောရမယ်။ဘိုးလေးတော့ပြန်လွတ်နိုင်မှာလို့ထင်တယ်။အဲဒီနိုင်ငံချင်းသားတွေမျိုးသားစုတွေအတန်လေးဆိုပြီးတို့ရခံစားချက်တွေရှိရဲဆိုပြီးတော့ကျွန်တော်တို့ကအင်္ဂါဘဝတည်းပြင်းပြီးတော့ဒီလိုမျိုးလာတော့88မျိုးသက်ကျောင်းသားတွေဥဆောင်တဲ့ဒီလှုပ်ရှားမှုမှာ2000ခုမျိုးသက်ဗကဒကျောင်းသားတွေမျိုးသက်တဲ့လူငယ်များအစီအယုံနိုင်ငံရေးအကျဉ်းသားဟောင်းများကွန်ရက်အဖွဲ့နိုင်ငံရေးအကျဉ်းသားမိသားစုများကွန်ကြီးစောက်ချောက်ရေးအဖွဲ့လူ့သမားလယ်သမားကွန်ရက်နဲ့စိတ်ပါဝင်စားတဲ့လူပုဂ္ဂိုလ်တွေပါဝင်လူဦးရေ80လောက်ပါဝင်လှုပ်ရှားခဲ့ကြတယ်လို့သိရပါတယ်အကျဉ်းကြခံနေရတဲ့ဖြစ်တဲ့နိုင်ငံရေးအကျဉ်းသားမိသားစုဝင်တွေကိုအခုလိုလိုက်လံအားပေးရင်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေကိုလာရောက်လေ့လာနေတဲ့အီတလီနိုင်ငံလွှတ်တော်မဲ့ Mr. Joseph Mapli နဲ့နိုင်ငံရေးအကျဉ်းသူမဟန်နီဦးရဲ့နေအိမ်မှာတွေ့ဆုံခဲ့ကြပါတယ် In questo momento l'Italia guarda la Birmania con grande attenzione အခုဒီရပိုင်းနဲ့ဒီအခြေအနေမှာအီတလီမှာဒီနိုင်ငံအတွက်ကိုအခုလည်းပဲကြိုးစောင့်ကြည့်နေကြပါတယ်ဒီကဒီရပိုင်းအတွက်ကိုper dire che continueremo ad aiutarli a sostenere la giaula re a giaula le tu a တကယ်ကိုပဲကုလူဖို့အတွက်ကိုရောက်လာတာပါတဲ့အလားတူလှုပ်ရှားမှုမျိုးကိုပဲပြည်ခဲ့တဲ့2009ခုနှစ်ကကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ပါဝင်အခြားစစ်စစ်ချင်းမျိုးဆက်ကျောင်းသားကောင်းဆောင်တွေဦးဆောင်ပြီးအဖြူအောင်တင်းနှင်းဝင်လှုပ်ရှားမှုနဲ့ပြည်သူတွေရဲ့ရင်ခွင့်တန်တွေဟာပြည်သူတွေကြားပြန့်နှံ့ခဲ့ပြီပါတယ်။အင်းနေနေရတော့သမီးမောင်တို့လွတ်စစ်ချင်တာကိုဘာလို့လဲဆိုတော့အခုလူငယ်ချက်တာဝင်ရတော့သူ့အပေါင်းလေးချင်တယ်လို့ကျောင်းလက်ဖြစ်လို့ဆိုတာဒီလိုမျိုးကျောင်းလက်ချက်လေးတစ်ခုပဲရှိရသေးတယ်။မပါခဲ့တော့ဘယ်လိုဖြစ်လဲဒီမှာ။မကောင်းဆုံး။ဆင်မကောင်းဖြစ်တာပေါ့သူကတူကလည်းဟိုမှာမျောလေးချက်ထားရတယ်လေ။စာထဲမှာလည်းသူကရေးထားတယ်။သူဘယ်တော့လွတ်တော့မဲ။အဲ့ဒါလေးတွေအဲ့ဒါလေးတွေပေါ့နော်။ဟုတ်ပြီဟုတ်ပြီ။အဲ့လိုမျိုးတော့ရေးထားတာပေါ့။သူကတော့သူကသူအများအရန်ယုံကြည်နေတယ်သူလွတ်တော့မဲဆိုတာပေါ့နော်။အဲ့လိုမျိုးရေးထားတာသမီးလည်းမျောလေးနာပေါ့။အခုလိုနိုင်ငံရေးကျင်းသားမိသားစုဝင်တွေကိုလိုက်လံအားပေးတဲ့လှုပ်ရှားမှုအပြင်လာမယ့်လှုပ်ရှားမှုတွေမှာကွန်မင်းကွန်နိုင်ပုံပါတိဆက်အင်ကြီးတွေကိုဝစ်ဆင်ပြီးဝပြုဆူတောင်းပွဲအပါအဝင်အခြားလှုပ်ရှားမှုတွေကိုလူတန်းစားအလုံးပါဝင်မဲ့တနိုင်ကလုံးအတိုင်းအတာအထိကြည်ကြည်ပြန့်ပြန့်လှုပ်ရှားဖို့ရည်ရထားတယ်လို့လည်းသိရပါတယ်ခင်ဗျာ။ဒါမျိုးအများအားလုံးနိုင်မှုပေါ့လေကျွန်တော်တို့အများအားကြိုးစားနေလို့ဒီလိုကျွန်တော်ခပါတယ်ဗျာ။နောက်တစ်ခါကျွန်တော်တို့မိသားစုတွေအတွက်လည်းအများကြီးအားရတာပေါ့နော်။